မင်္ဂလာပါရှင်ဒီကနေ့ပပချန်နယ်ကိုနိုင်ဆိုင်မယ့်အစီအစဉ်မှာစိုက်ထားတဲ့အပင်လေးတွေရဲ့အရွက်လေးတွေဝါနေတာတွေအပင်လေးတွေနားမှာကြာရောက်နေတဲ့ပုံမျိုးမျိုးတွေကြောင့်စိတ်ညစ်နေရတာတွေကိုအကောင်းဆုံးကူညီဖယ်ရှားပေးနိုင်မယ့်အပင်ဖြန်းစေးရေလှုပ်တဲ့နီလေးကိုဝေမျှပေးမယ်နော် ပင်ဖြန်းစေးရေလေးမလုတ်ခင်မှာချိန်ခွက်လေးနဲ့ဟော်ဒီစပွဲတင်စွန်းရဲ့ရေပမာဏလေးကိုထည့်ပြမယ်နော်ဒါလေးကတော့စပွဲတင်စွန်းရေတစွန်းရဲ့ပမာဏပါချိန်ခွက်ထဲကအမုတ်တစ်စွန်းကိုစပွဲတင်စွန်းထဲမှာထည့်လိုက်ရင်အခုလိုမျိုးပြည့်ပြည့်မောက်မောက်လေးရှိပါမယ်နော်စပွဲတင်စွန်းတစ်စွန်းနဲ့ချိန်ခွက်လေးရဲ့တစွန်းကိုလည်းနားလည်ပြီးလုပ်ထင်ပါတယ် အခုအပင်ဖြန်းစေးရေလှုပ်ဖို့အတွက်ကတော့ဟော်ဒီဘက်ကင်းဆိုဒါလို့ခေါ်တဲ့မုန့်ဖို့ဆိုဒါလေးကိုသုံးပါမယ်ဘက်ကင်းဆိုဒါဇွန်းတဝက်ကိုရေ၄00မီလီထဲမှာရောပြီးတော့မှထည့်ပါမယ်ရေ၄00မီလီရဲ့ပမာဏကရေတန့်ဘူး၄-၅00မီလီရှိတဲ့ဘူးလေးရဲ့ဒုတိယအစစ်အလယ်လောက်လေးနှမှာရှိပါတယ်ရေ၄00မီလီကိုချိန်ခွက်ထဲမှာထည့်ပြတာပါဒါကရိုးရိုးရေပါနော် ရေလေးရမီလီထဲကိုဘက်ကင်းဆိုဒါဇွန်းတဝက်ထည့်ပြီးတော့မှမွေလိုက်ပါတယ်ဆိုဒါကိုရေထဲမှာမြန်မြန်ပျော်ဝင်စေဖို့အခုလိုမျိုးလှုပ်ခါပေးလိုက်ပါတယ်အပင်ဖြန်းစေးရေလေးရလာပါပြီရလာတဲ့အပင်ဖြန်းစေးရေကိုအပင်အတွက်အသုံးပြုတော့မယ်ဆိုရင်ရိုးရိုးရေ၁000မီလီထဲမှာအခုနကဖော်ဆက်ထားတဲ့ဆိုဒါရေ၅စွန်းကိုရောစပ်ပြီးတော့မှအပင်အတွက်ဖြန်းပက်လို့ရပါပြီ အပင်ဖြန်းဖို့အတွက်ဆိုဒါရေလေးကိုဟော်ဒီစပရေးဘူးထဲမှာထည့်ပြီးတော့မှဖြန်းပါမယ်ဒီဆိုဒါရေလေးကအပင်အမျိုးမျိုးမှရှိတဲ့ပိုးမျိုးမျိုးတွေကိုဖယ်ရှားပေးနိုင်တယ်အိမ်မှာစိုက်ထားတဲ့အပင်လေးတွေအရွက်ကလေးတွေဝါနေတာတွေကိုပြန်ပြီးတော့မှစိမ့်လာအောင်လည်းပြုပြင်ပေးနိုင်တဲ့အစွမ်းရှိပါတယ်ပြီးတော့ဟော်ဒီဆိုဒါရေလေးကိုမြေကြီးမှာဖြန့်ပက်ပေးလို့ရှိရင် မြေထဲမှာရှိတဲ့ပိုးမွှားတွေကိုသေစေနိုင်တဲ့အပြင်မြေကြီးကိုပိုပြီးကောင်းအောင်ပြုပြင်ပေးနိုင်ပါတယ်အပင်အတွက်ဆိုဒါရေလေးကိုတစ်ဖက်မှာတစ်ကြိမ်အသုံးပြုလို့ရသလိုလိုအပ်လာလို့ရှိရင်၃ရက်တစ်ကြိမ်လည်းအသုံးပြုလို့ရပါတယ်ဆိုဒါရေရဲ့အာနိသင်ပိုမိုရရှိစေဖို့အတွက်လိုအပ်တဲ့နေ့မှာပဲတခါတည်းဖြော်ပြီးသုံးတာပိုကောင်းပါတယ်နော် ဆိုဒါရေကကောင်းကျိုးတွေအများကြီးရှိပါတယ်အလအပအတွက်မှာဆိုလို့ရှိရင်ဆိုဒါလေးကိုရောစပ်ပြီးတော့မှမျက်နာမှာလိမ်ပေးလို့ရတယ်အသားရေကိုလှပစေပါတယ်တဲ့ပြီးတော့ဘက်ကင်းဆိုဒါကအနံ့အသက်ပြောက်တဲ့နေရာမှာလည်းသုံးလို့ရပါတယ်အဝတ်အစားတွေမှာမိုဆွဲနေတာတွေဆိုလို့ရှိရင်ဘက်ကင်းဆိုဒါသုံးပြီးတော့မှဖယ်ရှားနိုင်ပါတယ် ဘက်ကင်းဆိုဒါရဲ့ကောင်းကျိုးလေးတွေအများကြီးရှိပါတယ်နော်နောက်ပိုင်းမှာထပ်ပြီးတော့ဝေမျှပေးပါမယ်ပပရဲ့ဟော်ဒီဗီဒီယိုကလစ်လေးကိုသဘောကျတယ်ဆိုရင် like and share လေးတွေလုပ်သွားပေးပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်